30ရက်နေ့12လ2025အင်္ဂါနေ့တဏီကုံအတွက်ကျွန်တော်ရဲ့ YouTube ကမိတ်ဆွေတွေရော YouTube ကိုလာကြတော့ဖြစ်ဖို့တစ်တော်မိတ်ဆွေတွေအတွက်ကျွန်တော်ပတ်သမားတွေအတွက်ပတ်တီနှလုံးဒဲသမားတွေအတွက်၄ခွက်ပေးမယ်ကျွန်တော်ရဲ့မျိုးတွေကမနက်အထေကလွဲတာဘလို့လွဲလဲဆိုတော့ကျွန်တော်လဲစောင်းမှားပြီးတော့ကြည့်ပြီးတော့ကိုခွန်6ဖြစ်မဲ့နေရာမှာခွန်9ကြီးဆိုပြီးတော့ကျွန်တော်တတ်ထည့်ပိုက်တာတပ်ပြော့ပိုက်တာအဲ့မှာကျွန်တော်ရဲ့မျိုးတွေမရဘူးဒါပေမဲ့ Messenger မှာယူတဲ့သူတွေ TikTok Messenger Facebook Messenger မှာယူတဲ့သူတွေအများကြီးပဲလူ200လောက်ရှိတယ်အကုန်ရကြတယ်တစ်ဖက်လည်းဝမ်းသာတယ်တစ်ဖက်ကြပြန်တော့လည်းဟိုစိတ်မကောင်းဖြစ်ရတယ်ပေါ့နော်အဲ့တော့အင်္ဂါနေ့တော့ကျွန်တော်အကောင်းဆုံးစူးစမ်းထားပြီးတယ်ကျွန်တော်ရဲ့အမျိုးတွေရပါစေလို့လည်းကျွန်တော်ဆုတောင်းပေးပါတယ်ဒါကျွန်တော်စိတ်ရင်းအမှန်နဲ့ပြောတာပါခင်ဗျာနော်တကယ်လွဲချင်တော့လဲမွဲချင်တဲ့ခွေပြပုံတိုးဆိုတာဒါမျိုးပေါ့နော်လွဲချင်တော့လဲဟက်ကော့ကိုလွဲသွားတယ်ဒါပေမဲ့ Messenger လူတွေအကုန်ရကုန်တယ်အဲ့တော့30ရက်နေ့12လ2025အင်္ဂါနေ့တဏီကုံအစာအတွက်နော်မနက်ထွက်သွားလဲညနေပြန်ထိုးပါကြံတဲ့ကဏ္ဍကိုနော်အမျိုးတွေအတွက်ကျွန်တော်ရဲ့နံပါတ်1 main ပတ်တီကအရှင်းဆုံးပြောရကျွန်တော်ကကိုယ်မကြိုက်လို့ဖြုတ်ခဲ့တယ်ဒါပေမဲ့ဒီညနေမှာ3ခုဆိုပြီးတော့ကြတယ်ပေါ့နော်အဲ့တော့ကျွန်တော်မျိုးတွေအတွက်ကျွန်တော်အကောင်းဆုံးစူးစမ်းပြီးပဲနော်အင်္ဂါနေ့မှာရကြပါစေလို့ဆုတောင်းပေးပါတယ်ကျွန်တော်ရဲ့ main ပတ်တီနော်ခွန်9ရဲ့9ရဲ့ကျွန်တော်ရဲ့ main ပတ်တီလာပြီးဒဲသမားတွေအတွက်ဆိုဒီနေ့ကပေါ့ပါမှာကျွန်တော်ရဲ့အမျိုးတွေကျွန်တော်ဒီအုံနှောက်နော်ရေးပြီးသားစောက်အမားကိုသွားပြီးတော့ခွန်9ဆိုပြီးထည့်ပိုက်တာတော်တော်လေးမှရှင်းတာလေဗျာအမှန်တကယ် Messenger မှာလိမ်ရွက်သူအကုန်သိတယ်ခွန်6ဆိုတာအဲ့တော့ကျွန်တော်ပေးမယ်နော်နံပါတ်1ခွန်အပူကြိုက်တဲ့သူတွေအတွက်ခွန်အပူတစ်ခွက်နော်ကျွန်တော်အပူတစ်ခါမှမပေးဘူးဒီခါတော့စမ်းပေးကြည့်တာခွန်နံပါတ်2 65နံပါတ်2နံပါတ်3 3ည3နံပါတ်3နံပါတ်4နောက်ဆုံးကွက်1 3ညတဏီကုံစာပါခင်ဗျာအင်္ဂါနေ့တဏီကုံစာပါ YouTube ကအမျိုးတွေရောဒုနာကျွန်တော်ပြောလိုက်1 3ညဆိုတာเนาะ1 3ညပြောတာ1ကိုကျွန်တော်နောက်မှပြောလိုက်တယ်ပေါ့เนาะအဲ့တော့1 3ညရော1ကိုရောထပ်ပြီးတော့ထည့်တာပါเนาะကံကောင်းကြပါစေပါဇက်လွတ်ကနေထော့သွားတဲ့အတွက်တော့ကြနေခုစားဖြစ်မယ်ကြောက်လို့เนาะကျွန်တော်မျိုးတွေကံကောင်းကြပါစေကျွန်တော်ရဲ့အမျိုးတွေအင်္ဂါနေ့မှာတော့ပတ်တီရောဒဲရောကံကောင်းကြပါစေဝင်ပါစေလို့ဆုတောင်းပေးပါတယ်တကယ်ကျွန်တော်ဒီနေ့အဖို့ရဖို့ကတကယ်စိတ်မကောင်းကျွန်တော်က6ထွက်တယ်ဆိုတော့ကျွန်တော်တကယ်ကိုစောင့်ရမ်းပျော်သွားတယ်အတစ်တော့မှဆိုရင်လည်း view ကနေတာမဟုတ် YouTube မှာဆိုလည်းတစ်ခါမှဟိုစားမဖြစ်ဘူး1000ကျော်ဆိုတော့ဟာငါလူတွေပေါက်ပြီးဆိုပြီးတော့ကျွန်တော်ဝမ်းတာနေတော့ကျွန်တော်မိမပြောတယ်နင်ပေးထားတာခွန်6ဟုတ်လို့လားခွန်9ကြီးမဟုတ်လားဆိုတော့ကျွန်တော်ဗီဒီယိုကျွန်တော်တေချာပြန်ဖွင့်ကြည့်လိုက်တော့မှခွန်9ကြီးဖြစ်နေမနက်တည်းကလွဲချင်တော့เนาะကံမကောင်းတာပေါ့เนาะတစ်ဖက် Messenger မှာလေယူတဲ့သူတွေကတော့ကံကောင်းကြတာပေါ့เนาะဒီကျွန်တော်အပြင်မှာပေးထားတဲ့သူတွေကြတော့ကံမကောင်းပေါ့เนาะအဲ့အတွက်လည်းမျိုးတွေအတွက်ကျွန်တော်တကယ်မှစိတ်မကောင်းပါဘူးကျွန်တော်ထပ်ပြီးတော့ပြောပြပေးပါမယ်30ရက်နေ့12လ2025အင်္ဂါနေ့တဏီကုံအတွက်ကျွန်တော်ရဲ့အမျိုးတွေအတွက်ကျွန်တော်ရဲ့ main ပတ်တီเนาะ main ပတ်တီကအမှန်တကယ်ဒီနေ့ကြတယ်တစ်ကိုကျွန်တော်ရဲ့ main ပတ်တီကဒါပေမဲ့3ညောင်းကိုကြိုက်လို့ကိုကိုဖြုတ်ပြီးတော့3ညောင်းကိုထည့်လိုက်1 3ညဆိုပြီးတော့အဲ့မှာစလွဲတာပဲလွဲတာမနဲ့တည်းကလွဲတာအဲ့ဒါလွဲတာပေါ့เนาะအဲ့တော့ကျွန်တော်အကောင်းဆုံးစူးစမ်းထားပြီးတယ်เนาะရပါစေလို့ဆုတောင်းပေးတယ်ကဲကျွန်တော်ထပ်ပြောပေးမယ်ကျွန်တော်ရဲ့ main ပတ်တီခွန်9အဲ့ဒါကျွန်တော်ရဲ့ main ပတ်တီတဲသမားတွေအတွက်အပူကနန်တကွခွန်အဲ့ဒါဘူး56နံပါတ်2เนาะနံပါတ်3 3ည3နံပါတ်3နောက်ဆုံးအကွက်နံပါတ်4 19ကျွန်တော်ရဲ့မျိုးတွေဗုဒ္ဓဦးနေ့မှာsorry အင်္ဂါနေ့မှာเนาะဒဲရောပတ်တီရောစုပ်ရောလက်ရောတခါတည်းဝင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ